မင်္ဂလာပါခင်ဗျာ BDB Business ရဲ့ဂျွန်လ၈ရက်နေ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါတော့မယ်တာကိတန်းနဲ့တန်လျင်ဓာပိစက်ယုံစီမံကိန်းတို့မှာအသုံးပြုသွားမယ် LNG တန်းငွေတင်ဆောင်လာတဲ့တင်မောမြန်မာနိုင်ငံကိုရောက်ရှိလာပါပြီဆန်လက်ချက်နဲ့နေချင်းစဘာဆိုင်တောင်သူနဲ့ဆန်ဆက်လုံနေရှင်အချို့ကဈေးကွက်ကိုထိန်းထားတဲ့အတွက်ဆန်ဆေးတက်လာနိုင်ခြင်းရှိနေပါတယ်စားတဲ့သတင်းတွေပါဝင်အခြားစိတ်ဝင်စားဖွယ်ရာသတင်းတွေကိုတင်ဆက်ပေးပါတော့မယ်ကျွန်တော်ရဲထွက်လဲပါခင်ဗျာLNG တန်းငွေရည်နဲ့ပထမဆုံးချိန်ရက်စစ်ဓာတ်အားထုတ်လုပ်သွားမယ်တာကေတာက400မဂါဝတ်နဲ့တန်လင်က350မဂါဝက်လျက်စစ်ဓာပေးဆက်ယုံစီမံကိန်းတွေမှာအသုံးပြုသွားမဲ့ LNG တန်ခွေရီတွေတည်ဆောင်လာတဲ့တင်မောဟာဂျွန်လ6ရက်နေ့မှာတီလူဝါက LNG စိတ်ကန်းကိုစိုက်ကပ်နိုင်ခဲ့တယ်လို့လျက်စစ်နဲ့စွမ်းအင်ဝန်ကြီးဌာနကကြေညာထားပါတယ် LNG တန်ခွေရီတည်ဆောင်လာတဲ့တင်မောဟာဓာအား200မဂါဝက်ကို14ရက်ကြာထုတ်လုပ်နိုင်တဲ့ LNG တန်ခွေရီပမာဏကိုတည်ဆောင်လာခဲ့တာဖြစ်ပါတယ်အခုရောက်ရှိလာတဲ့ LNG တင်မောကဟောင်ကောင်ခြေစိုက်ဘွေးပါဝါကုမ္ပဏီပိုင်ဖြစ်ပြီးဘွေးပါဝါကုမ္ပဏီအနေနဲ့ LNG တန်ခွေရီစီမံကိန်း3ခုနဲ့တဘာဝတန်ခွေစီမံကိန်းတစ်ခုတို့ကနေမဂါဝက်920ထုတ်လုပ်ပိုင်ခွင့်ကိုရရှိထားပါတယ်LNG 2 power စီမံကိန်းတွေအတွက် LNG တင်မောတွေစက္ကန့်နိုင်ဖို့ယာယီစိတ်ကံအဖြစ်အသုံးပြုမဲ့ Mobile Filling Platform MFP ကိုစင်ကူနိုင်ငံတွေတိစောက်ခဲ့ပြီးဂျွန်လ၂ရက်နေ့ကတီလွာစိတ်ကံမှာတက်ဆင်နိုင်ခဲ့တယ်လို့ထုတ်ပြန်ထားပါတယ်။လျှက်စစ်နဲ့စွမ်းအင်ဝန်ကြီးဌာနအနေနဲ့ယခုနှစ်ရဲ့လျှက်စစ်တအားလိုအပ်ချက်ကိုဖြည့်ဆည်းပေးနိုင်ဖို့ LNG 2 power စီမံကိန်းတွေအပါအဝင်လျှက်စစ်တအား1166မဂါဝက်ထုတ်လုပ်ပေးနိုင်တဲ့စီမံကိန်းတစ်ခုနှစ်ခုကိုအလုံးတန်လျင်တာကေတာမကွေးကျွန်းချောင်းရွှေတောင်နဲ့ကြောက်ဖြူဒေသတွေမှာအကောင့်ထဲပေါ်မှာဖြစ်ပြီးအဲ့ဒီထဲကတန်လျင်တာကေတာနဲ့ရခိုင်ပြည်နယ်ကြောက်ဖြူဒေသကစီမံကိန်းတွေဟာ LNG 2 power စီမံကိန်းတွေဖြစ်တယ်လို့သိရပါတယ်စားသုံးသူတွေကိုအကာအကွယ်ပေးရေးပါဝင် online ဈေးရောင်းလုပ်ငန်းတွေမိမိသဘောဆန္ဒအရအလိုလျောက်မပုံတင်နိုင်တဲ့စနစ်တွေပါဝင်လာတဲ့ electronic စီးပွားရေးလမ်းညွှန် e-commerce guideline ကိုယခုနှစ်အတွင်းထုတ်ပြန်ပေးသွားဖို့ရှိတယ်လို့စီးပွားရေးနဲ့ကုသရေးဝန်ကြီးဌာနကသိရပါတယ်COVID-19 ကာလမှာလူမှုကွန်ရက်စာမျက်နှာတွေကကုန်ပစ္စည်းရောင်းချမှုလုပ်ငန်းတွေတွင်ကျလာနေလို့အခုလို e-commerce guideline ကိုရေးဆွဲနေတာဖြစ်ပါတယ်။လက်ရှိမှာ electronic စီးပွားရေးဥပဒေကမူကြမ်းရေးဆွဲနေတဲ့အဆင့်မှာပဲရှိနေပြီးဥပဒေမရှိသေးတဲ့အချိန်မှာအရေးပေါ်ထိန်းချုပ်မှုတွေပြုလုပ်ဖို့လိုအပ်လာလို့လမ်းညွှန်ချက်တစ်ခုကိုအများဆုံးရေးဆွဲနေတာပဲဖြစ်ပါတယ်။ e-commerce guideline မှာတရားစီရင်ပိုင်ခွင့် electronic စီးပွားရေးလုပ်ငန်းတွေရဲ့တာဝန်ဝတရားစားသုံးသူကာကွယ်ရေးကုန်ပစ္စည်းပေးဖို့ခြင်းနဲ့နှစ်နာကြီးစတဲ့ကိစ္စရပ်တွေပါဝင်တယ်လို့သိရပါတယ်။လက်ရှိ COVID-19 ဖြစ်ပေါ်နေတဲ့ကာလမှာ online ဈေးရောင်းချသူတွေကိုအားကိုးနေရတဲ့အချိန်ဖြစ်တယ်လို့လိင်ညာရောင်းချမှုတွေရှိနေတဲ့မှာဖန်ဆီးအရေးယူမှုတွေပါထည့်သွင်းတင်တယ်လို့မြန်မာနိုင်ငံ electronic စီးပွားရေးအသင်းရဲ့ဥက္ကရာဦးအေးချန်းက BTV business ကို phone interview ကတဆင့်အခုလိုပဲပြောပါတယ်ကျွန်တော်တို့ education နဲ့လိုတယ်ဝယ်တဲ့လူရောင်းတဲ့လူနှစ်ဖက်ပေါ့ကျွန်တော်တို့အဓိကအကူတန်းနဲ့အဲဒီ virtual conference လို့တော့လည်းပြောခဲ့ပါတယ်ကျွန်တော်တို့ digital commercial policing ကလိုနေ digital ကပါ digital နဲ့ facebook တွေကလိမ့်လေဝိုင်းအဲ့လိမ့်လေဆိုတော့ light ခံဖို့ဆိုတာဒီအဲ့ဒါအရေးကြီးဆုံးဖြစ် light ခံဖို့ကအင်မတန်ခက်ဆိုတော့အဲ့ digital police ကအရင်လိုနေတာ platform ကမှာတိတ်မများပါဘူး platform အကြီးစားနှစ်ခုသုံးခုလောက်ပဲရှိတာအဲ့ဒါဆိုတော့ဒီကိုကနေတိရတနိုင်းတိုင်း facebook ကိုလုံးနေမဲ့စားလေအဲ့ဒီ platform တွေပေါ့တင်အဲ့ဒါဆိုရင်အများကြီးကိုကောင်းတာပေါ့အဲ့ဒါသေးလေးသက်သာပြီးတော့ platform ကကြောင်ကြောင်အားကောင်းတာကိုလူတွေကသိကြည်သာဟုတ်မှန်ကြီးလေးကဒူးရင်းပြီးဆက်တယ်ဒူးရင်းဒီရင်းနဲ့ဟင်းဆက်တယ်ဒီလေးအဲ့ဒါရောင်းနေအဲ့ဒါမြေကတရားဝင်လာမှုဝင်ကြဟုတ်တယ်မလားအခုချိန်မှာအဲ့ဒီ definition မှမရှိနောက်ပြီးတော့ cross လို့ဟုတ်ပဲနိုင်ငံခြားနေပြီးဒီမှာကြောင်ကြောင်ပြီးလက်ရောင်းတဲ့ဟာတရုတ်ပြည်ကအဲ့ဒါမျိုးလက်ရောင်းတဲ့ဟာကြီးအများကြီးဟုတ်လားတရားဝင်လာမှုဝင်လာဆိုတာကိုသူတို့က define လုပ်ပါအခုချိန်မှာအဲ့ဒီ definition ကမရှိသေးဘူးဆိုတော့ဒါပေမဲ့လိင်နေတာတော့လိင်နေတဲ့ဟာရှိဟိုဥဖြူပဲဖြစ်ဖြစ်ဖေးဆိုးမှာတင်ရောင်းတယ်မောင်ကျင်ပဲဖြစ်ဖြစ်တင်ရောင်းတယ်ပြီးတော့ပတ်စံအရင်ကောက်တယ်ပြီးတော့ပဲစီရီမပုတ်ဘူးအဲအဲ့ဒါမျိုးတွေရှိရအဲ့ဒါတွေကဖမ်းပစ်တာဖမ်းတာတရားဝင်တရားမဝင်တာကလိင်နေမှုနဲ့လိင်နေမှုမရောက်တဲ့အချိန်တိုင်းတရားဥပဒေအရအဲ့ဒီလိင်နေတဲ့လူတွေကို action ယူတိုင်းဘောကအရေးကြီးတယ်ဟုတ်တယ်မလားအဲ့ရာဇဝတ်မှုပေါ့မင်းရာဇဝတ်မှုကျူးလို့ရင်မင်းကိုဖမ်းဘောကအဲ့ဒီဖမ်းမဲ့ mechanism ပေါ့ဖမ်းမဲ့ရန်တရားရှိရကျူးလို့နေရင်ပြင်ပါဘုရားတရားဝင်တရားမဝင်တာတရားဝင်တဲ့ကောင်လည်းကျူးလို့ကျူးလို့ပါတရားဝင်တဲ့ကောင်တော့ပေါ်အောင်ကျူးလို့အဲ့ဒါလည်းရာဇဝတ်မှုကျူးလို့နေလိင်နေတဲ့ဒီကပတ်စံလိင်နေပါမပေါ်လဲပို့မပို့ပေးဘူးဆိုရင်အဲ့ဒါမင်းကိုဖမ်းရမှာအဲ့တော့နောက်ပြီးမင်းဒါမှမဟုတ် page 2000တယ်ဆိုလည်းမင်းကိုဖမ်းရမှာအဲ့ဒါအပေါ်အရေးကြီးတယ်ပြန်တော့ဖမ်းမှလူရမလို့ရမှာလေဒီဘက်ကိုတင်မရောင်းချနေတဲ့ဆန်ကုံတယ်ရီရဲ့ဝယ်လိုအားများနေတဲ့အချိန်မှာစပါးဆိုင်တောင်သူနဲ့ဆန်ဆက်လုပ်ငန်းရှင်အချို့ကဈေးကွက်ကိုထိန်းထားတဲ့အတွက်ပ
ပြည်တွင်းစံစင်းတို့ဟာအတက်ဖက်ကိုဥတီလာနိုင်တယ်လို့ပြည်နောင်စံစဘာကုန်စည်တိုင်ရဲ့အတွင်းရေးမှူးဦးတန်းဦးက BTV Business ကိုပြောပြလာပါတယ်လက်ရှိပြည်ပကိုတင်ပို့ရမယ့်ကုန်တယ်တွေကဈေးကွက်အတွင်းမှာဆန်ရရှိမှုနေပါလာလို့ဆန်ဆိုင်ပြိုးတဲ့ဒေသတွေအထိတွားရောက်ဝယ်ယူနေရပါတယ်။ဒါကြောင့်တင်ပို့ခွင့်ပြုထားတဲ့ဆန်ပမာဏအတိုင်းဈေးကွက်အတွင်းကရရှိဖို့ကအခက်အခဲဖြစ်နိုင်လို့အရှုံးခံပြီးဝယ်ယူရတဲ့အခြေအနေဖြစ်လာနိုင်ပြီးရောင်းသူဈေးကွက်ဖြစ်သွားနိုင်တယ်လို့ပြည်နောင်ဆန်စပါးကုန်စည်တိုင်းရဲ့အတွင်းရေးမှူးဦးတန်းဦးက BTV Business ကိုအခုလိုပဲပြောပြထားပါတယ်။နိုင်ငံခြားတင်ပို့တဲ့ရောင်းနေတဲ့ဈေးနဲ့ဒေါ်လာဈေးနဲ့ညောင်ဒီတွင်ဈေးကွက်မှာခုလက်ရှိပေါင်စင်းနဲ့လူလူပွဲရေးတိတ်ကို3,000-4,000လောက်တော့မြတ်တယ်လေမြတ်တော့အရန်စသွင်းနေဆိုတာတိတ်ကို200-300လောက်ပဲရှုံးခံတဲ့သဘောပဲလေတန်ပါစေုံမှာသူကတိတ်ကို2,000ရေလောက်ပဲရှုံးတော့လေအဲ့လိုမျိုးသွင်းတဲ့ပုံအရန်စသွင်းတဲ့ပုံမှာတန်နိုင်ငံเจ้าတင်ပို့တာတဲ့တိတ်ကို200-300လောက်ဈေးကြီးွားတယ်ဝယ်ယူတဲ့ဈေးကြီးွားပေါ်ဖြစ်သွားတာခုလက်ရှိကသူတို့ကြေညာထားတာ3,000ဝယ်လောက်သူတို့ရနေတော့ဒါပေမဲ့အရေးတော်အပြင်တော့ဆက်ပြီးတော့လိုသေးတယ်။နောက်လိုင်းစင်ကသူတို့ရှောက်တဲ့လူရှိမှဒီအញ្ញံဆန်းသွင်းဖို့လိုအပ်တာလေ။အာဒီရှေ့ဒီ6လပိုင်းအတွက်သူတို့ချပေးထားတယ်။9လပိုင်းအတွက်ကိုသူတို့ချပေးနိုင်လား။ရှောက်ထားနိုင်ရှောက်ထားကြလားဆိုတဲ့ဟာမျိုးတွေ။ရှောက်တဲ့ဆိုတာလိုင်းစင်ရအောင်ရှောက်တယ်ဟိုဘက်ကရောင်းထားတယ်ဒီဘက်မှာဝယ်ထားတယ်။အဲ့လိုမှအခုကဝယ်မရဘူးဟိုဘက်လည်းရောင်းမထားဘူးဆိုရင်အញ្ញံဆန်းလည်းသွင်းစရာမလိုတော့ဘူးလေ။အဲ့တော့ဒီ6လပိုင်းအတွက်ကတော့သွင်းကြရှိတာတွေဒါသွင်းပါပဲအဲသွင်းရတာအရန်ဆန်စုအနေနဲ့ဒီစိန်းထားတာတော့ပိုကောင်းတယ်ဗောနော်ဘာလို့ဆိုပြည်တွင်းဒီစားသုံးမှုကိုစိုးရင်ကြမရှိဘူးအရေးပေါ်ချင်းနေတယ်မှာသုံးလို့ရတယ်ဗောနော်နောက်တစ်ခုကသူတို့သွင်းထားတဲ့အရန်ဆန်အားလုံးကလည်းတကယ်လို့အဆင်မပြေဘူးဒီပြည်တွင်းကဘာမှမလိုဘူးဆိုရင်လည်းနိုင်ငံခြားကိုရောင်းလို့ရတဲ့စက်ပေါ့နော်အဲ့ဒီ quality နဲ့စိန်းထားတာဆိုတော့ရောင်းလို့လည်းပြန်လွယ်တယ်ဗောနော်ကျကူရပိုင်းမှာကမ္ဘာရွှေဈေးကျဆင်းနေမှုကြောင့်ပြည်တွင်းမှာရောင်းဝယ်နေကြတဲ့ရွှေဈေးကွက်အတွင်းမှာလည်းဈေးနှုန်းတွေကျဆင်းလို့နေပါတယ်ဒီသတင်းကိုသတင်းတော်မစ္စဆူမာကဆက်လက်တင်ဆက်ပေးမှာဖြစ်ပါတယ်ယခုအပတ်မှာပြည်တွင်းရွှေဈေးကွက်အတွင်းဈေးနှုန်းဟာအကျပတ်ကိုဥတည်နေပါတယ်ဒီလိုရွှေဈေးနှုန်းကျဆင်းနေတာနဲ့ပတ်သက်ပြီးရန်ကုန်ရွှေလုပ်ငန်းရှင်တင်ဥက္ကဋ္ဌဦးမျိုးမြင့်ကအခုလိုပဲပြောကြားထားပါတယ်ကမ္ဘာရွှေဈေးကျတယ်ကမ္ဘာရွှေဈေးလည်းကျတယ်ပြည်တွင်းမှာဒေါ်လာငွေလဲနှုန်းလဲကျသွားတယ်ပေါ့နောက်တခါဦးကမ္ဘာရွှေဈေးနဲ့ပြည်တွင်းပေါင်စင်းနေရလဲသတိန်းလောက်กว่าတယ်သတိန်းလောက်กว่าတယ်ကျွန်တော်ပြည်တွင်းမှာလဲအဝယ်အားနည်းတယ်ပေါ့ဝယ်သူအားနည်းတယ်ပြန်ရောက်တာများတယ်ပြီးခဲ့တဲ့တစ်ပတ်မှာဂေဒမီဆွေတစ်ချက်တောက်ကို12,000-18,000ကျပ်ရှိခဲ့ပြီးလက်ရှိမှာတစ်ချက်သား12,000-11,000ကျပ်ရှိနေပြီး9,000ကျပ်ကျဆင်းသွားတာလည်းဖြစ်ပါတယ်ဆွေဈေးတွေကျဆင်းနေပေမဲ့လည်းရောင်းဝယ်ပိုင်းမှာအေးနေတယ်လို့သိရပါတယ်ယခုချိန်မှာလာရောက်ဝယ်တဲ့သူနည်းပါးနေပြီးရောင်းဝယ်နေတဲ့တဝက်လောက်သာရှိနေတယ်လို့ဥထုံဆွေဆိုင်ပိုင်ရှင်ဦးကျော်ဝင်းကပြောပါတယ်ရောင်းတာတော့ဒီလိုပေါ့ငွေလိုလာရောင်းကြတယ်တချို့ရက်လည်းရောင်းပြန်ရောင်းများပြင်တယ်တချို့ရက်လည်းပြန်ရောင်းစိတ်မရှိပါဘူးအစပိုင်းတော့မများပေါ့တမီးဟိုအစပိုင်းမေလလာဆန်းပိုင်းတော့မများပေါ့အခုကျွန်တော်ရောက်လာပြီနော်တဝက်အောက်တော့ဖြစ်သွားတာပေါ့အရောင်းဝင်တယ်တဝက်အောက်ထိကျသွားတာပေါ့ကမ္ဘာဆွေဆွေအပြောင်းလဲပုံမူတည်ပြီးပြည်တွင်းဆွေဆွေအသက်ကျဖြစ်ပေါ်လာနိုင်တယ်လို့ဥထုံဆွေဆိုင်ပိုင်ရှင်ဦးကျော်ဝင်းကပြောပါတယ်ဒီတစ်ဖက်နဲ့ကမ္ဘာဆွေနာမတက်ဘူးဆိုဒီလိုအကျပိုင်းမှာပဲရှိနေမှာပေါ့ကမ္ဘာဆွေတက်တော့ပြန်တက်မယ်ကမ္ဘာဆွေပုံမှာတော့မရှိဘူးပေါ့ကမ္ဘာဆွေဆွေအတိတ်ကလည်းသမီးကမ္ဘာဆွေဆွေတက်တက်မယ်ကျန်ကျန်နောက်ဒီမှာ supply တမန်းပေါ့နော်တကယ်လို့တမန်းများတော့တက်မယ်တမန်းနဲ့တော့ရှာမှာဆွေဆွေအခြေအနေနဲ့ပတ်သက်ပြီးနောက်3လအထိပုံမှန်အတိုင်းဆက်လက်ရှိနေအောင်မယ်လို့ရန်ကုန်ဆွေလုပ်ငန်းရှင်တင်ဥက္ကဋ္ဌဦးမျိုးမြင့်ကတုံ့တက်ပြောကြားထားပါတယ် BTV Business ကတင်ဆက်ပေးလိုက်တဲ့သတင်းတပုတ်ချင်းစီတိုင်းကိုကြည့်ရှုခဲ့ကြတဲ့ပရိသတ်တွေအားလုံးကိုကျေးဇူးတင်ပါတယ်
နောက်ဆုံးရစီးပွားရေးသတင်းတွေနဲ့ COVID-19 သတင်းတွေကို BDB Business Facebook စာမျက်နှာ BDB Business YouTube နဲ့ www.bdbbusiness.com လို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်မြန်မာပြည်သူပြည်သားများကိုရိုနာဗိုင်းရပ်စ်ကပ်ဆိုးမှအနည်းဆုံးလုံးမြောက်ပါစေကြောင်းဆုတောင်းပေးလိုက်ရပါတယ်ခင်ဗျာ